လူကိုကိုစားလေဟမ်ခမကြီးကဘာထိုင်လို့အေးမဟုတ်လေငါထိုင်နေတာလေကွာအေးခမထိုင်နေတာသိတယ်လေဘာထိုင်လို့နေတာလဲလို့ဟာကြောက်စွမ်းတာဟမ်မို့ငါထိုင်နေတာလို့ထိုင်နေတာသိတယ်လို့ဘာထိုင်လို့နေတာလဲလို့ဟာကြောက်ဟမ်ငါထိုင်နေတာလေဟောမင်းကလည်းနှစ်ယောက်တည်းထားရရလို့ဖြစ်နေပြီကွာထိုင်နေတာကိုကျွန်တော်သိတယ်လို့ခင်ဗျားဘာလုပ်နေတာလဲလို့ဟဲ့အောင်ဟမ်ငါထိုင်နေတာလို့ထိုင်နေတာဒုက္ခပဲခင်ဗျားလည်းနှစ်ယောက်တည်းနဲ့ဘောင်းမီကြက်နေသလိုဖြစ်နေပြီဗျာခင်ဗျားထိုင်နေတာကိုမြင်နေခင်ဗျားဘာလုပ်နေတာလဲလို့ဟုတ်လေငါထိုင်နေတာလေအခုမင်းကဘာလာလုပ်တာခင်ဗျားထိုင်နေတာတွေ့လို့ကျွန်တော်လာတာလေအေးဟုတ်တယ်လေမင်းကအခုငါစီကိုလာတယ်ဟုတ်တယ်လေမင်းကဘာလာလုပ်တာလဲလို့ကျွန်တော်ဘာလာခင်ဗျားထိုင်နေလို့ကျွန်တော်လာတာလေဟာအေးလေငါထိုင်နေတာလေအေးလေမင်းကလာတာဟုတ်တယ်အေးအဲ့တော့မင်းကဘာလာလုပ်တာလဲလို့ဟာရောက်တဲ့ဘောင်းသေးပါဘူးခင်ဗျားကိုထိုင်နေတာတွေ့လို့ကျွန်တော်လာတာလို့ဟာဟုတ်ပြီမင်းကဘာလာလုပ်တာလဲအေးခင်ဗျားကဘာလို့ထိုင်နေတာလဲလို့ဟာဟဲ့ဟောငါထိုင်နေတာခင်ဗျားပြောရင်းဆိုရင်းနဲ့ဟိုမျိုးခင်ဗျားလေတပြင်းပြင်းနဲ့ခင်ဗျားကျွန်တော်ကြည့်ရတာဟိုတမျိုးဖြစ်နေတယ်ဘာဖြစ်လို့ခင်ဗျားစကားတွေလည်းမပြီးသလိုပဲမင်းကလည်းဒီရွယ်ရောက်နေဘာစကားမပြီးလားလို့မပြီးမဲနဲ့မင်းကလည်းမပြီးမဲနဲ့ငါစကားပြောလို့ရမှာဟာအခုခင်ဗျားနဲ့ကျွန်တော်လည်းပြောနေတာဟုတ်ပါခင်ဗျားစကားမပြီးတာဟာဟဲ့ပြီးတယ်ပြီးနဲ့တော့နေသေးတယ်ခင်ဗျားတကယ်ပြီးလားပြီးတာပေါ့ပြီးတယ်ဆိုရင်ကျွန်တော်ပြောဆိုလိုက်ပြီလားကဲဘာပြောကြိုက်တာပြောညောင်းမင်းကိုကိုပင်တမပင်မလကာပင်အဖေဟေးဟောတွေ့လားပြီးတယ်ခင်ဗျားဒီကောင်းမောင်းနဲ့ခင်ဗျားမပြီးဘူးလို့ပြောနေတာဩပြီးတယ်မင်းပြောဖြည်းဖြည်းခင်ဗျားတို့လိုက်ပြောအေးမလကာပင်တမပင်ကိုကိုပင်ညောင်းမင်းအဖေဟေးပြီးတယ်ခင်ဗျာကျွန်တော်အသေးပေါက်အောင်မလုပ်နဲ့တော့ခင်ဗျာသိလူဝမ်းမောင်းနဲ့ကိုသားနဲ့ဟုတ်ဗျာခင်ဗျာမပြီးလို့ပြောနေတာပြီးပါတယ်ပြီးပြန်ပြောမယ်မလကာပင်ကိုကိုပင်တမပင်ညောင်းမင်းဟေးဟာကဲရ